ထိတ်လန့်စရာနေမှာအစင်တန်းရှိမယ်ဆိုရင်တော့ဒီလူကတေချာပေါက်အထက်တန်းစားချင်မှပါနေမှာပါကောင်မလေးတယောက်ကရေကန်ထဲမှာရေခုနေခဲ့တာပါတစ်ဖက်ကမှတော့ကြောက်စရာကောင်းတဲ့ပုံရိပ်တစ်ခုကသူ့ကိုစောင့်ကြည့်နေခဲ့တာပါသူကသူ့ရဲ့ပစင်ကိုချလိုက်ပြီးရေထဲကိုဖိဖိချင်းဆင်းသွားခဲ့ပါတယ်ထင်ထားတဲ့အတိုင်းပဲဒီကောင်မလေးဟာရေအောက်ကိုဆွဲချခံလိုက်ရပါတယ်ခဏကြာမှတော့ရေကန်ထဲကနေအရေးတစ်ခုပေါ်လာခဲ့ပြီးသူ့ရဲ့နောက်ထပ်ဖြစ်မှာကတော့ကောင်မလေးရဲ့တငယ်ချင်းပဲဖြစ်ပါတယ်မင်းဘယ်တော့မှပေါ်လာမလဲလို့ငါတွေးနေတာတော်တော်လေးတောင်အချင်းယူလိုက်တာပဲအန်ဒီယေကိုရိပ်မိသွားတဲ့အတွက်လူကချက်ချင်းထွက်ပြေးခဲ့ပြီးမြဲကမ်းပါးရန်တစ်ခုမှတင်ပိတ်မိသွားခဲ့ပါတယ်လူကခုံချဖို့တက်တီမရှိခဲ့ပါဘူးတနာစရာကောင်းတဲ့ဒီကောင်မလေးဟာတေဆုံးသွားတဲ့အချိန်အထိဘာဖြစ်သွားမှန်းတော့တီးမသွားခဲ့ပါဘူးအဲ့ဒီနောက်မှာတော့ဒီလူကရေကန်ဘေးကိုဖျက်လာပြီးပစိန်ကိုကောက်ကင်ကတော်ထဲမှာဆက်ပြီးအမဲလိုက်နေခဲ့ပါတယ်လမ်းမှာသူကကားတော်တစ်ချောင်းကိုတွေ့ခဲ့ပြီးအဲ့ဒါကသူ့ရဲ့စိတ်ဝင်စားမှုကိုဆွဲဆောင်သွားခဲ့ပါတယ်တောပိုင်ရှင်ကအနီးနားမှာလိုက်ရှာနေရင်းနဲ့မတော်တဆပစိန်ကိုတွားကင်ပြီးတွားခဲ့ပါတယ်အဲ့ဒါကသူတို့အတွက်နေကုန်ပါပဲမစ္စားတကောင်ရဲ့လက်နက်ကိုခိုးယူမိတာဟာတကယ်တော့စစ်ကြင်ညာပိုင်းသလိုပါပဲမျက်နှာဖုံးဆွထားတဲ့ဒီလူကကားစီးရတိုင်းကိုတုတ်တချောင်းနဲ့ညှပ်ထားလိုက်တဲ့အတွက်ထွက်လာတဲ့အတန်းကြောင့်အမျိုးသားတယောက်ထွက်လာခဲ့ပါတယ်သူကအခွင့်အရေးကိုအသုံးချပြီးသူ့ရဲ့ပစိန်ကိုပြန်ယူခဲ့ပါတယ်တိုက်ခိုက်နေတော့မှသူအမြင်ခံလိုက်ရပေမဲ့အခြေအနေလေးကတော့သူ့ဘက်မှာပဲရှိနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲဒီနတ်တန်တစ်ချက်ထွက်ပေါ်လာပြီးအဲ့ဒါကတော့ဒီလူရဲ့တငယ်ချင်းပဲဖြစ်ပါတယ်သူကမျက်နှာဖုံးဆွလူသက်သမားကိုပြီးချလိုက်ပါတယ်ဒါပေမဲ့သူကအကြီးမားဆုံးအမားကိုလုံမိသွားခဲ့ပါတယ်အဲ့ဒါကတော့လူသက်သမားကိုအပြတ်မရှင်းခဲ့ပဲဒဏ်ရာရနေတဲ့တငယ်ချင်းကိုခေါ်ပြီးထွက်ပြေးသွားတာပါတယ်အဲ့ဒီလိုရွေးချယ်မှုကမျက်နှာဖုံးဆွထားတဲ့လူအတွက်ပြန်နိုးထားလာဖို့အချိန်ရသွားစေပါတယ်သူကပစိန်နဲ့လှမ်းပေါက်လိုက်တဲ့အတွက်လူတယောက်ကတော့ချက်ချင်းပဲလဲကျသွားခဲ့ပါတယ်ခြေထောက်မှာဒဏ်ရာရနေတဲ့နောက်ဆုံးကြံရစ်သူဟာလူသားသမားကကြောက်တုံကြီးကိုမြှောက်လိုက်တာကိုဘာမှမတတ်နိုင်ပဲကြည်နေရင်စိတ်ဖြတ်လက်ဖြတ်နဲ့ရှေ့ကိုသွားနေရပါတော့ပဲ